ဟိုဖွဲ့စည်းနိုင်တာရှိသေးတယ်လေအဲ့တော့ဝန်ထမ်းတွေအများကြီးအင်တာနက်တိုင်းအကုန်လုံးဖွင့်မယ်ဆိုရင်တော့အများကြီးလိုပါသေးတယ်ဒါကြောင့်မလို့လောလောဆယ်တော့ဖွင့်ဖို့အစီအစဉ်မရှိနိုင်သေးပါဘူးအဂတိလိုက်စားမှုတိုက်ဖျက်ရေးကော်မရှင်ထံတိုင်ကြားမယ်ဆိုပါကတရင်အချက်အလက်ပြည့်စုံစွာနဲ့ချိရောက်အောင်တိုင်ကြားဖို့လိုအပ်တယ်လို့ချမ်းမြတာစီမြို့နယ်ကတိုင်းဒေသကြီးလွှတ်တော်ကိုယ်စားလှယ်တဦးကပြောပါတယ်။တိုင်ကြားမယ်ဆိုရင်ကိုယ်ရင်းနဲ့ပေါ့လေတကယ်ပဲလည်လာပြီးတော့မှဟိုဒီချိရောက်တဲ့ပြည်သူမျိုးတွေရှိရင်တိုင်ကြားရလို့ဆိုတော့ပိုကောင်းတာပေါ့။ခါဒီမှာကြတော့လေဟိုတိုင်ကြားတဲ့သူရဲ့ကိုနမမပါရီပါရီတော့ဒီကရန်လို့လို့ရတယ်ဆက်ရအောင်ရှင်းအခုဖွင့်လှစ်လိုက်တဲ့မန်လီရုံးခွဲမှာလဲကော်မရှင်အဖွဲ့ဝင်တဦးဦးဆောင်ကရုံးချိုင်မှာဖြစ်ပြီးနီးစက်ရတိုင်းဒေသကြီးနဲ့ပြည်နယ်တွေကလည်းလာရောက်တိုင်ကြားနိုင်တယ်လို့ပြောပါတယ်လက်ရှိဖွဲ့စည်းထားတဲ့အဂတိလိုက်စားမှုတိုက်ဖျက်ရေးကော်မရှင်တပ်တန်းကာလအတွင်းမန်လီတိုင်းဒေသကြီးအတွင်းကနေတိုင်ကြားမှုပေါင်း 1,600 ကျော်ရှိခဲ့ပြီးတိုင်ကြားစာ160ကျော်သာအဂတိဥပဒေနဲ့ကိုက်ညီတဲ့အတွက်ကြံတိုင်ကြားမှုတွေကိုတော့တိုင်းဒေသကြီးအစိုးရအဖွဲ့ထံပြန်လည်လွှဲပြောင်းခဲ့တယ်လို့အဂတိလိုက်စားမှုတိုက်ဖျက်ရေးကော်မရှင်ထံကနေသိရပါတယ်ကျမခိုင်ဝါဝါကိုပါကရားပြည်နယ်ရိုက်ကော်မြို့မှာရှိတဲ့ပြည်နယ်အစိုးရရုံးမှာဒီကနေ့မနေ့ပြုလုပ်ခဲ့တဲ့ဗိုလ်ချုပ်အောင်ဆန်းကြေးရုပ်ထုကိစ္စဖြည့်ရှင်ရေးညှိနှိုင်းအစည်းအဝေးပြတ်သွားပါတယ်ဒီမနေ့စင်နာရီအစည်းအဝေးစတင်ချိန်မှာကရားပြည်နယ်ဝန်ကြီးချုပ်ဦးအေဖောင်းရှိုးကအဖွင့်အမှားစကားပြောကြားရမှာဗိုလ်ချုပ်ကြေးရုပ်ကိုလုံးဝနေရာရွှေ့ပေးမှာမဟုတ်ကြောင်းဒီရုပ်ထုကိုဆက်လက်ထိန်းသိမ်းသွားမယ်လို့ပြောဆိုခဲ့ပါတယ်ဒီလိုပြောကြားလိုက်တဲ့အချိန်မှာပဲကြေးရုပ်ထုစန့်ကျင်တဲ့တပိတ်ကော်မတီအဖွဲ့ကလည်းဒီကိုရောက်ရှိလာတာဟာဆွေးနွေးဖို့ဖြစ်ပေမဲ့ဝန်ကြီးချုပ်ရဲ့မိန်ကွန်းကြောင့်ဆက်လက်ဆွေးနွေးစရာအကြောင်းမရှိဘူးဆိုပြီးအစည်းအဝေးခန်းမကနေပြန်လည်ထွက်ခွာသွားခဲ့ပါတယ်။ဗိုလ်ချုပ်ကြေးရုပ်ထုကိုရိုက်ကော်ပန်းချံကနေနေရာရွှေ့ပြောင်းဖို့ပြီးခဲ့တဲ့မေလ9ရက်နေ့ကတွေ့ဆုံပွဲမှာဝန်ကြီးချုပ်ကသဘောတူခဲ့တဲ့အတွက်ရုပ်ထုရွှေ့ပြောင်းရေးကိုဥတည်ညှိနှိုင်းသွားဖို့ကော်မတီတရက်ကိုလည်းဖွဲ့စည်းခဲ့ပါတယ်။ကြေးရုပ်ထုရွှေ့ပြောင်းရေးဥတည်ဆွေးနွေးဖို့ဒီကနေ့မေလ14ရက်နေ့မှာထပ်မံတွေ့ဆုံဆွေးနွေးတာဖြစ်ပေမဲ့ဝန်ကြီးချုပ်ရဲ့မိကုံးအပြီးမှာအစည်းအဝေးရှေ့မဆက်နိုင်ပဲပြတ်သွားတာဖြစ်ပါတယ်အစည်းအဝေးပြတ်သွားလို့ကြေးရုပ်ကိစ္စနဲ့ပတ်သက်ပြီးနောက်ဖြစ်လာမယ့်ကိစ္စတွေကိုမိမိတို့နဲ့မသက်ဆိုင်ကြောင်းကြေးရုပ်ပြောင်းရွှေ့ရေးကိစ္စညှိနှိုင်းရေးကော်မတီကသတင်းထောက်တွေကိုပြောဆိုခဲ့ပါတယ်ခင်ဗျာကြေးရုပ်ထုလူငယ်သပိတ်ကော်မတီကခုပိုးရဲကတော့ညှိနှိုင်းဆွေးနွေးဖို့ကြိုးစားခဲ့ပေမဲ့အခုလိုဆွေးနွေးပွဲပြည့်ပြည့်သွားတဲ့အတွက်ချမှတ်ထားတဲ့မူအတိုင်းလှုပ်တင်တာကိုဆက်လုပ်သွားမယ်လို့ပြောဆိုပါတယ်ပြီးခဲ့တဲ့ဖေဖော်ဝါရီလကဗိုလ်ချုပ်အောင်ဆန်းရုပ်ထုကိုရိုက်ကော်ပန်းချံတဲ့ကနေဖေရှားရေးတောင်းဆိုဆန္ဒပြမှုတွေဖြစ်ပွားခဲ့ပြီးလုံခြုံရေးတပ်ဖွဲ့တွေကရာဘာဂျီနဲ့ပြစ်ခတ်လူစုခွဲခဲ့တဲ့အတွက်ကြောင့်လူငယ်တချို့ဒဏ်ရာရရှိခဲ့ကြပါတယ်အဲ့ဒီနောက်မတ်လ20ရက်နေ့မှာအမျိုးသားပြည်နယ်တင့်မြင့်ရင်းနဲ့ညဉ့်ညံရေးဗဟိုဌာန NRPC ကြားပြည်နယ်ဆိုရဖွဲ့ကျေးရုပ်ကန့်ကွက်မှုတပိတ်ကော်မတီကျေးရုပ်ထုဖြစ်မြောက်ရေးကော်မတီနဲ့ KND အမျိုးသားတိုးတက်ရေးပါတီ KMPP တို့တွေ့ဆုံဆွေးနွေးခဲ့ကြသေးပါတယ်။အဲ့ဒီအပြင်မေလ9ရက်နေ့ကလည်းလေးပွင့်ဆိုင်ထပ်မံတွေ့ဆုံခဲ့ပြီးအဲ့ဒီအစည်းအဝေးမှာတော့ NRVC ကအစည်းအဝေးမှာမပါတော့တယ်လို့ KMPP ကလည်းနှုတ်ထွက်သွားခဲ့ပါတယ်။ဒီကနေ့ညနှိုင်းဆွေးနွေးပွဲစတင်ချိန်မှာတော့ရဲတပ်ဖွဲ့ဝင်တွေကတန်ဆူးကျုံးနဲ့ပြုလုပ်ထားတဲ့အသားအစီးတွေကိုကဏ္ဍဟွေဝင်ပန်းချံအနီးမှာခြားထားခဲ့ပါတယ်ခင်ဗျာ။ပြည်တော်စုကြမ်းခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီကတင်သွင်းထားတဲ့2008ဖွဲ့စည်းပုံအခြေခံဥပဒေပါပုံမှန်261ကိုပြင်ဆင်မဲ့ဥပဒေကြမ်းကိုဒီကနေ့လွှတ်တော်အတွင်းမဲခွဲဆုံးဖြတ်ခဲ့ပါတယ်။မဲခွဲဆုံးဖြတ်ရမှာထောက်ခံမဲ380မဲ၊ကန့်ကွက်မဲ198မဲ၊ကြားနေမဲ6မဲနဲ့တီးတန့်ပြင်ဆင်တာမျိုးမလုပ်ဘဲ45ဦးပါဝင်တဲ့ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးပူးပေါင်းကော်မတီလုပ်ငန်းစဉ်မှာထည့်သွင်းသွားဖို့ဆုံးဖြတ်ခဲ့ကြပါတယ်။ဒီဥပဒေကြမ်းကိုကြမ်းခိုင်ရေးပါတီကပြီးခဲ့တဲ့ဖေဖော်ဝါရီလကတင်သွင်းခဲ့တာဖြစ်ပါတယ်။ဒီကနေ့လွတ်တော်မစားမီကလေးကပြည်တော်စုကြမ်းခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီကိုယ်စားလှယ်ဦးသိန်းထွန်းကဖွဲ့စည်းပုံခြေခံဥပဒေပါပုံမှန်261ပြင်ဆင်ရေးကိုလွတ်တော်ဆိုင်ရာဥပဒေနည်းဥပဒေနဲ့အညီဆက်လက်ဆောင်ရွက်ပေးဖို့ပြည်တော်စုလွတ်တော်မှာအရေးကြီးအဆိုတင်သွင်းလိုက်တာပါပုံမှန်261ဆိုတာကတော့တိုင်းနယ်ပြည်နယ်အစိုးရတွေကိုတမရကဓာတ်ရိုက်ရွေးချယ်တဲ့ဥပဒေဖြစ်ပါတယ်အဲ့ဒီဥပဒေကိုပြင်ဆင်ပြီးတိုင်းနယ်ပြည်နယ်တွေမှာမဲအများဆုံးရတဲ့ပါတီကအစိုးရဖွဲ့နိုင်ရေးကိုပြင်ဆင်နိုင်ဖို့စီစဉ်နေကြတာပါNLD ပါတီကတော့ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးကိုပုံမှန်တစ်ခုချင်းစီတင်သွင်းနေတာထက်အားလုံးပါဝင်တဲ့ဖွဲ့စည်းပုံပြင်ဆင်ရေးပူးပေါင်းကော်မတီဖွဲ့ထားပြီးအဲ့ဒီကော်မတီအတွင်းမှာဆွေးနွေးမှုတွေလုပ်ပြီးတင်သွင်းဖို့စီစဉ်နေတာဖြစ်ပါတယ်ခင်ဗျာရန်ကုန်ပြည်သူစစ်ရုံကြီးကိုခွေးကိုက်ခံရလို့ကာကွယ်ဆေးလာထိုးတဲ့လူနာဥယေကတစ်နှစ်ထက်တစ်နှစ်များလာတယ်လို့စစ်ရုံအုပ်ကပြောဆိုပါတယ်ဒီသတင်းကိုသူစာလင်းကပေးပို့ထားပါတယ်ခင်ဗျာရန်ကုန်ပြည်သူစေယုံကြီးရဲ့နှစ်ထုပ်စည်ရင်းတွေရ2018ခုနှစ်မှာခွေးကိုက်ခံရလို့ကာဝတ်ဆေးလာရောက်ထိုးတဲ့လူနာဥယေကအယောက်1000ကျော်ရှိခဲ့တယ်လို့ပြောပါတယ်။ဒါ့အပြင်ခွေးကိုက်ခံရပြီးအချိန်လွန်မှစေယုံကိုရောက်ရှိလာပြီးခွေးဥယောကခံစားရတဲ့လူနာကတော့26ယောက်ရှိခဲ့တယ်လို့ဆိုပါတယ်။
အခုနှစ်လေးလတာကာလတွင်းမှာလဲခွေးကြိုက်ခံရတော့ရန်ကုန်ပြည်သူစေုံကြီးကိုခွေးယောဂကာကွယ်ဆေးလာရောက်ထိုးတဲ့လူနာကအယောက်3600နီးပါးရှိခဲ့တယ်လို့ခွေးယောဂဖြစ်လို့စေုံကိုရောက်ရှိခဲ့လူနာကတော့10ယောက်နီးပါးလောက်ရှိခဲ့တာကြောင့်အရင်နှစ်တွေကထက်ခွေးကြိုက်တဲ့လူနာပိုများလာတယ်လို့စေုံအုပ်ကပြောပါတယ်ဆိုတော့အခု2019ခုနှစ် January February March April ပေါ့နော်အဲ၄လဒေတာရဆိုရင်ခွေးယူပြန်ယောဂာနဲ့စေယုံတက်ရောက်သူလူနာပေါ့ဟာမနစ်ကတဲ့ဆိုင်တော့ဟုတ်ဆိုရင်မနစ်ကတဲ့နှစ်လုံးမှာ26ပေါ့အခုဆို၄လတည်းနဲ့10ယောက်လောက်ရှိနေပြီပေါ့နော်နောက်ပြည့်အခါကျတော့ခွေးကြိုက်ခံရလို့ကာကွယ်ဆေးလာတွေ့လူနာပေါ့ကလည်း3600လောက်ခံရှိနေပြီပေါ့နော်ကျွန်တော်2018တနှစ်လုံးရဲ့2019လေးလဒေတာတွေအစင်းရဟိုခွေးရခရသူတွေရဲ့နောက်ဟိုကပြောပြောတနည်းတခြားနည်းနည်းလေးပေါ့တိုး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 လာရဆိုရဲသဘောဒေတာလေးတွေတော့ပြနေပေါ့ပြီးခဲ့တဲ့2016-2019ခုနှစ်အတွင်းမှာတော့ခွေးကြိုက်ခံရလို့ရန်ကုန်ပြည်သူစေုံကြီးကိုကာကွယ်ဆေးလာရောက်ထိုးတဲ့လူနာဦးရေကပြန်ပြန်တလောက်ကိုအယောက်900နီးပါးလောက်ပဲရှိခဲ့တာဖြစ်တယ်လို့ပြောပါတယ်အခုလိုခွေးကြိုက်ခံရတာတွေများလာတဲ့အတွက်အများပြည်သူတွေကြားမှာလဲစိုးရိမ်မှုတွေဖြစ်ပေါ်နေတာကြောင့်ရန်ကုန်မြို့တော်စီပင်တာယာရေးကော်မတီကမြို့နယ်တချို့မှာတော့ခွေးလေခွေးလွင်တွေကိုကာကွယ်ဆေးထိုးပေးတာတွေနဲ့ခွေးကောင်ရေးတိုးမလာအောင်လို့တားဆက်ချဆေးထိုးတာတွေကိုတော့ခွေးချစ်သူအဖွဲ့တွေနဲ့ပူးပေါင်းပြီးလှုပ်ဆောင်နေတာတွေရှိပါတယ်ဒီစိတ်တုံးပြက်ပြီးတော့စိတ်ချပြီးတော့တတ်တဲ့ဒီအစားဒီခွေးတွေကိုမပွားအောင်မျိုးမပွားအောင်တဖြည်းဖြည်းရှော့ချမယ်ချစ်ချင်းကြီးတော့မပြောင်းသွားနိုင်ဘူးဟိုမပြောက်သွားနိုင်ဘူးဖြည်းဖြည်းဖြည်းကြမယ်ခွေးရဲ့တက်တန်းက9နှစ်လမ်းခွေးစု9နှစ်အိမ်ခွေးစုတေးချပြည့်စုပြိုးတော်မှာ10နှစ်လောက်ခံလာ9နှစ်လောက်တော့ကြာလေဦးမယ်ဒီတဖြည်းဖြည်းညော့သွားဖို့လေဟုတ်ကဲ့ဒါကြောင့်ခွေးကြိုက်ခံရပြီဆိုရင်တော့နီးစက်တဲ့ဆေးရုံဆေးကနဲ့ကျန်းမာရေးဌာနတွေမှာခွေးကြိုက်ခံရပြီ24နာရီအတွင်းမှာခွေးယောဂကာကွယ်ဆေးထိုးဖို့လိုအပ်တယ်လို့ဆေးရုံအုပ်ကကြံပြုတိုက်တွန်းထားပါတယ်။ဟိုအဓိကတော့နံပါတ်1ကဒီခွေးကြိုက်တဲ့နေရာကိုရေစင်စင်ဆေးတင်တာပေါ့နော်။တန်ရှင်းတဲ့ရေနဲ့ဆေးစင်ဆေးတင်တယ်ဆေးစင်ဆေးပြီးရဲ့အခါကျတော့ကျမတို့ကခုနပြောသလိုပေါ့နီးစက်ရပေါ့နော်ခုနပြောကျန်းမာရေးဌာနပေါ့နော်။အဲကြွေအပြင်ဆေးကန်နီးထန်လဲကိုယ့်အကိုတတ်နိုင်တယ်ဆိုလဲအပြင်ဆေးကန်ပေါ့မတတ်နိုင်ဘူးဆိုလို့ရှိရင်နီးစက်ရကျန်းမာရေးဌာနတွေကိုတွားရောက်ပြီးရောကုသမှုအများဆုံးဟိုခံယူတယ်ပေါ့24နာရီအတွင်းခုနပြောသလိုခွေးယောဂကာကွယ်ဆေးကိုလည်းထိုးပေးတင်ပါတယ်။2019ခုနှစ်သကောင်စင်းတွေရမြန်မာတနိုင်ငံလုံးမှာခွေးကောင်ရီ 3.8 တန်းရှိပါတယ်။နှစ်စဉ်ခွေးကြိုက်ခံရတဲ့သူကတော့အယောက်6သိန်းရှိတယ်လို့ခန့်မှန်းတွက်ချက်ထားပါတယ်။ဒါပြင်ခွေးကြိုက်ခံရတဲ့လူနာများစုကတော့အမျိုးသမီးနဲ့ကလေးငယ်တွေဖြစ်ကြပြီးခွေးကြိုက်ခံရသူ10ရာခိုင်နှုန်းလောက်ကိုပဲခွေးယူပြန်ယောဂကာကွယ်ဆေးထိုးနှံပေးနိုင်တယ်လို့ဆိုပါတယ်။ကျွန်မသူစာလင်းပါအင်တာနက်ဆာမျက်နှာတွေပေါ်မှာလူပြောများခေတ်စားနေတဲ့အကြောင်းအရာတွေကိုစူးစီးတင်ပြထားတဲ့သတင်းအွန်လိုင်းသတင်းတွေကိုမမိုးမြင့်စင်ကတင်ဆက်ထားပါရခင်ဗျာ။မင်္ဂလာပါရှင်။ DVB TV ရဲ့ Today Online သတင်းတွေကနေကြိုဆိုပါရရှင်။ဟုတ်ကဲ့ဒီကနေ့မှာတော့ဒီကာ group တွေထဲမှာအမေတွေအဖေတွေအညင်းတွေပွားတာတွေအမြင့်ဆုံးဖြစ်နေတဲ့ post လေးနဲ့စလိုက်ချင်ပါတယ်။ဟုတ်ကဲ့ဒါ ው တော့အကောက်ပိုင်ရှင် Victor အောင်ကနေပြီးတော့ဒါတင်ထားပါတယ်။စပိန်နဲ့ကားနဲ့စပိန်ဟာလမ်းပြောင်းမြန်မောင်းနေတဲ့သဘောဖြစ်ပါတယ်။ကားကလည်းကြွေကန်နီးမှာ5စက္ကန့်လောက်ကြိုပြီးတော့မှမီးပြလိုက်ပြီးတော့မှကြွေလိုက်တယ်ဆိုတော့အဲ့ဒီမှာသွားတိုက်တယ်ပေါ့နော်။ဒီဗီဒီယိုကြည့်လို့ရှိရင်တော့စပိန်ကအတိုက်ခံလိုက်ရတာတော့မှန်ပါတယ်။ဒါပေမဲ့လမ်းစည်းကမ်းအရာကြည့်မယ်ဆိုလို့ရှိရင်တော့သူစမောင်းကလေးကိုကမှားနေတာပေါ့နော်။ဘာလို့လဲဆိုတော့ဒီစပိန်ကလမ်းပြောင်းမြန်နင်းတဲ့သဘောဖြစ်ပါတယ်။အဲ့တော့စပိန်ဆိုင်ကစတဲ့အနှင်းယဉ်နေဆိုတာဟာလမ်းရဲ့အောက်ဆုံးကျောကနေပြီးတော့မောင်းရမှာပါ။ဒီနေရာမှာဆိုလို့ရှိရင်စပိန်ကလည်းမော်တော်ကားရဲ့ blind spot area ထဲမှာရောက်နေတဲ့အတွက်ကြောင့်မလို့ကားဘက်မှန်နဲ့ကြည့်ရင်လည်းဟိုမမြင်ရတော့ဘူးပေါ့နော်အဲ့တော့နောက်ပြီးတော့စပိန်ကလည်းဒီလိုမျိုးအရှိတ်ကနေပြီးတော့ကားကနေပြီးတော့အချက်ပြမီပြနေတဲ့အချိန်မှာအချိန် short တင်နေပေါ့ comment တွေမှာတော့အခုလိုမျိုးဒီစပိန်နေမစင်မချင်းဒီလိုမျိုးလမ်းပေါ်တက်မောင်းလို့မတော်တဆမှုတွေမကြာခဏကြုံရတယ်ဆိုတဲ့အကြောင်းဒီအတွေ့အကြုံတွေအများကြီးပဲ comment မှာတော့တွေ့ရပါတယ်ရှင်ရန်ကုန်ဝေါ်အဖွဲ့ရဲ့ founder ပေါ့နော်ပြင်သစ်အမျိုးသမီး Delphine Delorme ရဲ့ဒါသူ့ရဲ့ page မှာတင်ထားတဲ့ဟိုနှိုးစော်စာလေးပါ50တလန်းနဲ့52လန်းမှာနေထိုင်တဲ့မိဘပြည်သူများရှင်တဲ့ကျမတို့ရန်ကုန်ဝေါ်အဖွဲ့မှာ50တလန်းလမ်းကြားဥယျာဉ်လေးကိုအစဉ်တစိုက်တန့်ရှင်းနေအောင်ဆောင်ရွက်ခဲ့ပါတယ်တဲ့ဒါပေမဲ့လည်းလွန်ခဲ့တဲ့တစ်လမှစပြီးတော့ကျမတို့ရန်ကုန်ဝေါ်ကတခြားစီမံကိန်းတွေကိုဆောင်ရွက်နေရတဲ့အတွက်တန့်ရှင်းရေးကိုဆက်မလုပ်နိုင်ခဲ့ပါဘူးတဲ့အရင်တုန်းကအရန်ကိုညစ်ပတ်နေတဲ့နောက်ဖေးလမ်းကြားပါအဲ့တော့ဒီအမှိုက်တွေကိုညစ်ညစ်ပတ်ပတ်တွေကိုရှင်းလင်းပြီးတော့ဒီမှာ
နောက်ဖေးလမ်းကြားဥယျာဉ်လေးအဖြစ်ဆေးတွေတော့အပင်နေဆိုင်ကတ်တုံးနေချဲဆိုပြီးတော့ဒီလိုမျိုးနေခြင်းစရာကောင်းတဲ့နေရာလေးပတ်ဝန်းကျင်လေးသူဖန်တီးပေးထားပါတယ်ဒါပေမဲ့ခုနကပြောသလိုမျိုးသူတို့တန့်ရှင်းမလို့အားတော့တဲ့အချိန်မှဒီမှာအမိုက်တွေပစ်ထားပါတယ်ပလတ်စတစ်အမိုက်ပလတ်စတစ်ဘူးကုန်ခွက်ခွန်နေရာစဒီလိုမျိုးညံ့ညက်ပတ်ပတ်တွေလှုပ်ထားပါတယ်ကွန်မန့်တွေမှာကတော့ဒါဒီလိုမျိုးရှင်းတဲ့သူဟာရှင်းဒါမရှိလို့ရှိရင်ပြစ်တဲ့သူကပြစ်ဒါမျိုးလုပ်နေတဲ့အတွက်ကြောင့်မလို့ဘရောမှရှင်းနိုင်မှာမဟုတ်ဘူးပေါ့နော်အဲ့တော့ CCTV တွေနဲ့တက်ပြီးတော့အမိုက်ပြစ်တဲ့သူကိုဒဏ်ငွေဘလောက်ဆိုပြီးတော့ဒါထိထိရောက်ရောက်ကလေးဟိုအရေးယူဆောင်ရွက်တင်တယ်ဆိုပြီးတော့အကြံဉာဏ်နေပေးထားပါတယ်ကမ်ပါကြောက်စိမ့်လုံးပေါ်နေလို့ဆိုပြီးတော့ရေမစေးရှာသူကနေပြီးတော့စပြီးတွေ့တယ်အဲ့တော့တွေ့တဲ့ကြောက်တုံးကလည်းဒီကြောက်ကဘာမှဆိုတော့အောက်ကနေဆိုရင်အမြင့်ပေ15ပေလောက်မှရှိနေတယ်။ဒါပေမဲ့မော့ကြည့်လိုက်တဲ့အခါမှာကြောက်ကအရေချိုးနှစ်ပင်ပတ်ထားတာကိုတွေ့ရတယ်တဲ့။အဲ့တော့အလေးချိန်ကလည်း10ပိတ်သာလောက်ရှိမယ်ဆိုပြီးတော့ခန့်မှန်းကြတယ်။အဲ့တော့အဲ့လိုမျိုးအရေကိုမြင်နေကြတော့ဒီရေမစေးကြောက်ဝယ်တဲ့လောပန်းတွေကဒီဈေးကို unseen ပေးပြီးတော့ဝယ်နေကြတာပေါ့။အဲ့တော့ပိုင်ရှင်က350နဲ့ပြောတယ်။ဝယ်တဲ့သူတွေကလည်း3100နဲ့15သိန်းပေးကြတယ်ပေါ့အဲ့တော့ဈေးညင်းနဲ့340နဲ့အယောင်းဝယ်တဲ့သွားတယ်အဲ့တော့ဈေးတက်ပြီးတော့မှပေါ်ကြတယ်တဲ့ကဘာကြီးမှာပေါ်နေတဲ့ကြောက်ကိုဒါသူတို့ကနေပြီးတော့ထွင်းပြီးတော့ထုတ်ယူနေတာပါဒါအောက်ကနေပြီးတော့မြင်လိုက်တဲ့အခါမှာဒါဟာကြောက်စိမ်းဖြစ်မဲ့ကြောက်ဆိုပြီးတော့ဒါမှန်းပြီးတော့ဝယ်ကြရတာပေါ့လေစားတွေ့တော့ကပေါ်နေတဲ့ဒီမျက်နှာပြင်မှာအရေချိုးပဲအဲတွေ့ရတယ်အေးမပေါ်သေးတဲ့အတွင်းဘက်ကကြတော့ပေါ်လိုက်တဲ့အခါမှာကြောက်ကအနာကြီးပါနေတယ်တဲ့အဲ့တော့ကွဲသွားတော့အရေကလည်းထင်တယ်လို့မဖြစ်ဘူးတဲ့ကြောက်သားကမကောင်းတော့ကြောက်မအောင်ဘော့အဲ့တော့ကြောက်မအောင်တဲ့ခါကျတော့ရေမစေးဝယ်ကြတဲ့ဒီလောပန်း16ဦးကတယောက်ကို2,000ခွဲစီရှုံသွားကြတယ်တဲ့အဲ့တော့ဒီလိုမျိုးပဲစွန့်စားပြီးတော့ကန်နေနဲ့ဆန်းပြီးတော့တူးနေကြတာပါပဲအဲ့တော့နင်းနေတစ်ချိန်ချင်းတင်းကြောက်ရရင်လောပန်းဖြစ်ပြီပေါ့ဆိုတော့ဟိုစကားလေးတချင်းလေးတဲ့အတိုင်းလိုပါပဲကားမီးပွိုင်းမိနေတော့ပေါ့လေအမကားတကားကိုခောက်ပြီးတော့အလှခံပါတယ်မြင်တဲ့အတိုင်းပါပဲအမအလှခံထဲကန်နေမှာအကျွေးရှာတာအကျွေးရမရှိဘူးဟုတ်ကဲ့ဒီဗီဒီယိုတော့ German car ဆိုတော့ page ကနေပြီးတော့တင်ထားတာတပတ်အတွင်းကိုကြည့်ရှုမိသူပေါင်းဟာ29သန်းကျော်ဖြစ်သွားပါတယ် share ကြတာလဲ35,000ကျော်ဖြစ်သွားပါပြီ comment တွေဆိုတာကလည်းအင်္ဂလိပ်လိုတော့ရေးထားပါလေ comment တွေဆိုတာကလည်းအရန်ကိုရေးရပါတယ်ဟုတ်ကဲ့အဲ့တော့ကျမတို့တွေဒီအခွေရုပ်တံလေးနဲ့ပဲဒီကနေ့ Today Online သတင်းတွေကိုအဆုံးသတ်လိုက်ပါရစေရှင်ဟမ်ရေနော်အခုဟင်းဒီဟင်းရွက်နဲ့တဘာဝတံငွေအရေးအပါဝင်အမေရိကန်ကုန်စည်အမျိုးမျိုးကိုတွင်းကုန်ခွန်ကြီးကြီးမားမားစီးကျက်မယ်လို့တရုတ်နိုင်ငံကမေလ23ရက်နေ့မှာပြောဆိုလိုက်ပါတယ်။ဒါဟာအမေရိကန်သမ္မတဒေါ်နယ်ထရန့်ကတရုတ်နိုင်ငံကိုတွင်းကုန်ခွန်တိုးမြင့်စီးကျက်ဖို့တတိပေးပြီးတဲ့နောက်တရုတ်နိုင်ငံကကုန်သွယ်ရေးစနစ်မှာတံပြန်လှုပ်ဆောင်လိုက်တာပါ။ဂျွန်လ3ရက်နေ့ကနေစပြီးအမေရိကန်ကုန်ပစ္စည်းအမဲ9140အပေါ်မှာထပ်တိုးတွင်းကုန်ခွန်900ကန်လုံး10ရာခိုင်နှုန်း20ရာခိုင်နှုန်းနဲ့25ရာခိုင်နှုန်းအတီးပြီးစီးကျက်မယ်လို့တရုတ်ဘဏ္ဍာရေးဝန်ကြီးဌာနကထုတ်ပြန်ခဲ့ပါတယ်။ဒီလောက်ရဟာပြီးခဲ့တဲ့သတင်းတစ်ပတ်ကအမေရိကန်ဒေါ်လာဗီရီယန်200ရှိတဲ့တရုတ်တွင်းကုန်တွေအပေါ်မှာအမေရိကန်ကစီးကျက်ခွန်တိုးမြင့်တာကိုတရုတ်ဘက်ကတံပြန်စီးကျက်လိုက်တာပါ။အဲ့ဒီအတွက်ကမ္ဘာစီးပွားရေးတွေ့ဖယ်နိုင်တဲ့အငင်းပွားမှုမှာနှစ်နိုင်ငံစလုံးအတော်မတန်နိုင်ဖြစ်သွားမှာကိုစိုးရိမ်မှုတွေမြင့်တက်နေခဲ့ပါတယ်။အမေရိကန်ရဲ့တစ်ဖက်သက်ဝါဒနဲ့ကိုကျိုးစီးပွားကာကွယ်ရေးဝါဒကိုတုံ့ပြန်တဲ့အနေနဲ့တရုတ်ဟာထပ်တိုးတွင်းကုန်ခွန်စီးကျက်တာဖြစ်တဲ့ဆိုတော့တရုတ်နိုင်ငံတော်ကောင်စီထုတ်ပြန်ချက်ကိုသတင်းဌာနကဖတ်ကြားသွားခဲ့တာပါတွင်းကုန်ခွန်စီးမြင့်တိုးကျက်တာကိုမကြေညာခင် CCTV ဟာကုန်သွယ်ရေးစစ်ပွဲနဲ့ပတ်သက်ပြီးဓာတ်ရိုက်ထုတ်လွှင့်အစီရင်ခံချက်ကိုတင်ဆက်ခဲ့ပါတယ်အဲ့ဒီအစီရင်ခံချက်မှာတရုတ်အနေနဲ့ကုန်သွယ်ရေးစစ်ဖြစ်လို့တဲ့ဆန္ဒမရှိပေမဲ့ကုန်သွယ်ရေးစစ်ဆင်နွှဲဖို့လည်းမကြောက်ရွံ့ဘူးလို့ပြောဆိုခဲ့ပါတယ်是一片大海而不是一个小池塘 Manchester United အသင်းဟာပြင်သစ်လီဂကျယ်ပွင့်ကစားသမား2ဦးကိုခေါ်ယူဖို့ပြင်မှတ်ထားနေပါတယ် Man U အသင်းဟာ PSG ကွင်းနယ်လူ Robinho နဲ့ Lily တိုက်စစ်ကစားသမား Nicolas Pepe ကိုခေါ်ယူဖို့ပြင်မှတ်ထားနေတာဖြစ်ပါတယ် Man U အသင်းမှာကွင်းနယ်လူ Herrera အသင်းကနေထွက်ခွာသွားပြီဖြစ်လို့ PSG ကပြင်သစ်လက်ရွေးစင် Robinho ကိုပြောင်းရွှေ့ခြင်းအလွတ်နဲ့ခေါ်ယူနိုင်မှာဖြစ်ပါတယ်လိုင်လီအသင်းမှာ920တွင်ပြီးစက်တကြိမ်ဖန်တီးမှုပြုလုပ်နိုင်ခဲ့တဲ့ Ivory Coast တိုက်စစ်မှု PP ကိုတော့ပေါင်45တန်းခန့်ပေးချေရနိုင်တယ်လို့သိရပါဗါတယ်။
ဘယုန်နီပြဆိုးရှာဟာလာမဲ့ဘောလုံးရာဒီမှာအတင်းကိုပြုတ်လုပ်ပြောင်းလဲမှုတွေပြုတ်လုပ်သွားဖို့ဆုံးဖြတ်ထားပြီးတခြားကစားသမားအစ်တွေခေါ်ယူဖို့လဲချိတ်ဆက်နေပါတယ်ခင်ဗျာ ဒီဘီဘီရုံမြင့်တန်ကြရဲ့ညနေ၄နာရီသတင်းတွေကိုရှုစားခဲ့ရတာပါညနေ၅နာရီအချိန်မှာလဲထပ်မံရရှိလာတဲ့သတင်းတွေကိုဖြည့်ဆွတ်ပြီးတင်ဆက်ပေးပါဦးမယ်ကျွန်တော်အောင်သူဝါကျေးဇူးတင်ပါတယ်ခင်ဗျာ